အားလုံးပဲမင်္ဂလာပါဇဘူတလူအန်တာတိန်မန့်မှကြိုဆိုပါရခင်ဗျာဇဘူတလူအန်တာတိန်မန့်တွင်တင်ဆက်ပြသနေသောလောင်းမူဗီရှော့တ်မူဗီဖန်နီကလစ်ဒေါကူမန့်ထရီတို့သည်ပရိသတ်တို့အတွက်ဖရီးတင်ဆက်ပြသနေသော YouTube Channel တစ်ခုဖြစ်ပါရခင်ဗျာထို့အတွက်ကြောင့်ဇဘူတလူအန်တာတိန်မန့်တွင်တင်ဆက်ပြသနေသောမူဗီများအားတကားလုံးဖြစ်စေတစ်စိတ်တစ်ပိုင်းဖြစ်စေကူးယူဖြန့်ချီရောင်းချခြင်းခွင့်ပြုချက်မရှိဘဲ OTT Social Media Platform YouTube Facebook စသည့်များပေါ်တွင်တင်ဆက်ပြသခြင်းတနည်းနည်းဖြင့်အကျိုးစီးပွားပျက်စီးအောင်ဆောင်ရွက်ခြင်းများကိုလုံးဝလုံးဝမပြုလုပ်ကြပါရန်မေတ္တာရက်ခံတတိပေးတားမြစ်အပ်ပါရခင်ဗျာထိုကဲ့သို့ပြုလုပ်သူအားဆက်သွယ်ရေးဥပဒေအရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေအရဖြစ်စေတည်ဆဲဥပဒေများဖြင့်အရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းသတိပေးအပ်ပါတယ်ခင်ဗျာအားပေးသူတူဦးတယောက်ချင်းစီကိုကျွန်တော်တို့ဇဘူတလူအန်တာတိန်မန့်မှအထူးပင်ကျေးဇူးတင်ပါတယ်ခင်ဗျာWe'll be right back.
อ๋องาติงาติคุยเนี่ยยุบเพ็ดไปเลยดาบ่ฮู้ล่ะเอ้อบ่รู้จักเลยสมมุติว่าตะยูซ้ําดาบ่ฮะแท้นี่งาเมียอ๋อเมียโอ้บ่าวเมียมาเลยดินี่ม้วยชินนี่ก็บอกล่ะบ่แห่ชินนี่ก็ได้ล่ะลูกเมียอ๋อดินี่ลูกป่วยมึงยังไล่ขึ้นอ๋อนี่ๆวี้เลยคุยอ่ะไม่ได้จะเปล่าก็ได้จ้ะขอเปล่าก็ได้จ้ะดิเนี่ยเลยเฮ้ยไอ้ลูกเอ็มนี่บาผิดนี่มันไม่ดีเมียเราก็ไม่รู้ไม่ผิดบาผิดเนี่ยแหละเฮ้ยต้องทํามาเอ้ป่วยชินนี่คุยบายจ้ะดิลูกดูมั้ยบายจ้ะดิไม่โดนเนี่ยไปจริงๆเนี่ยเนี่ยเป็นแม่เนี่ยบ่งาจ้ะไม่เป็นแม่อ่ะอูนี่จริงๆเนาะน้าๆๆอูน้าว้าอ่ะเนี่ยเออเสียดีมาดูอ่ะเดี๋ยวตั้วจังดูมาดอนี่มาก็ก็ไม่เปลี่ยนอ่ะอ๋อแต่เนี่ยดีดีมาชิมากูป่ะชิมาเล่นเลยเปล่าเออตะโกมาเผื่ออ่ะคุณรู้ได้จริงดีเลยว่ะอะคุณมิงลาโดไปมาจ่ะนี่โอเคสิชิมาไอ้อย่างนี่เปลี่ยนละชิมาก็เลยอ่ะนี่เต็มสิบ่ายเนาะคุณว่าตาวันยานแน่หมดป่ะใช่ๆว่าคุณนี่ว่าเนาะเดี๋ยวเข้ามาเลยเข้ามาเลยตัวอีตัวใหญ่ของมีเนี่ยมันเป็นเรื่องคลีที่เหยียบออกจ้ะมันจะเหยียบที่อยู่ตรงไหนคลีอ่ะไอ้นั่นก็มีอยู่ในกว่าบ้างโอเคตอนที่เกิดเหตุจะมีกูบัวเจ้าหมาฮึ่มฮึ่มกูบัวเจ้าหมาติดต่อตัวอีตัวต่อก็ลิโอ้นักตะมีนี่หลุดสาวะซี้ได้เลยเด้ตุ๊ดอย่าจ้ะโหรู้แล้วก็ซี้ละได้จ้ะนี่ไม่สั่นล่ะเอ๊ะอะนี่ไอ้นี่ว่าใส่แล้วล่ะคือนี่ไม่น่าหายชิบไปไล่ซะมาแฮ่จี้อ่ะโตลงอ่ะจี้นะว่าซะเลยคือว่าล่ะดิเลยจ้ะล่ะซ่าเลยอ่ะดิไอ้เหี้ยนี่กูขึ้นมาขึ้นเฮ้ยไปบ่เฮ้ยนี่ก็จี้อ่ะเหงินนี่ตะโลเว้ยอีกน้องน่ะเมสินน่ะสั่นตาหลาเข้าจ้ะตีนน่ะแกอ่ะสิพี่อ่ะเฮ้ยไม่ซ่าเลยล่ะน้องพี่มาได้แต่ก็ไม่ได้แล้วนะThank you.
နေပါလားဘာကိစ္စဖြစ်နေလဲမသိဘူးကျုံကျုံနဲ့တွေ့ကြတယ်ကျုံကျုံရှိရအပေါ်မှာတပည့်စားနေတယ်ထမင်းသားနဲ့နေပါသေးကွယ်ဦးတို့ကကိုပဲလမ်းအကြောင်းပွင့်ဝမ်းမှာကြော်ပွဲရှင်ပွဲလေးလုပ်ချင်လို့အဲ့ဒါပြုံးချူလာပြီးအူညီတောင်းလာဟုတ်ရရရသမီးသားခေါက်ပေးမယ်နော်ဟဲ့နေပါသေးဒီမကြီးဟိုပြီးမှပဲဦးတို့တစ်ခေါက်ပြန်လာခဲ့ပါဟုတ်ကဲ့အဲ့ဒါသမီးပြောထားတယ်လေအေးတောင်းမယ်နော်ဟုတ်ကဲ့ยังก็ไม่ได้ไปหรอกกูยังไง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 ยังไเนี่ยพี่รู้ตั้วชุบมั้ยสิล่ะง่าก็ပြောတော့မဟုတ်ဘူးဟာวันญาไอ้ดิโลပဲตั้วနေจ๋าပဲนี่ก็บ่รู้ပြောออกมาเลยพอกูเลยเฮ้ง่าเนี่ยไอ้ชิมาชื่อเนี่ยဆိုပြီးတော့စိတ်ချလိုက်จ๋าပကံဝင်ซေးနေတာတော့จะช้าတွေဝင်ล่ะဘယ်လိုလုပ်မလဲซ้อซ้ออุลิตินတို့ยောက်ล่ะง่าถอดတွေ့เลยอ่ะดิเดဟာဘလို့ง่าซ้อซ้อไอ้ชิมาชื่อเนี่ยหาบาดิแหละหาฮะเฮ้นี่ลามจองนี่แน่เนาะง่าซ้อซ้อပကံซင်းတော့เนี่ยไอ้ชิมาနေเนี่ยล่ะဟာပကံนี่ซေးไล่ดิง่าก็ไม่ซ่าได้หูง่ากูมาไบซ่าနေတော့ရှိသေးแค่နေငါလာတော့နေတယ်နော်နေထားသားချင်းစားချင်းနဲ့ပြောဆော့ဆော့လေးကိုငါထမင်းကိုကျွေးပြီပဲနေငါ့ကိုထမင်းကိုကျွေးနေတော့ဒါမှမဟုတ်နေအိမ်မက်မက်ကြီးရောင်းနေရလားဟဲ့ကျုံချူနေနေတော့ငါခွေးချီတော့မှတ်မိတယ်ငါအိမ်မက်နဲ့တကယ်ကိုခွဲမသိရတော့အဲ့လောက်တုံးနေဘူးကျုံချူရဲ့ဘာလဲနေကစိတ်မောင်းနေလည်းမပြရရတယ်ငါမုန်းစိတ်မွေးနှခမ်းမွေးတိုက်မျက်လည်းလာပြတယ်ဟုတ်လားဟောငါမှမုန်းစိတ်မွေးနှခမ်းမွေးဘယ်တော့မှရှိလို့လဲဖေးချီကလည်းငါလို့ရတာမဟုတ်ဖေးကလည်းသူ့မုန်းစိတ်နဲ့သူเออถูกแล้วอภิญญาตุ้มซี้เนี่ยดูว่าเว้ยแกมิ้นโหมหนอมาเนี่ยเดี๋ยวตะคุซี่บาดิขึ้นได้จ้ะเปียวซันเฮ้ยจ้องเฉยเลยมันตะเปียวเน่ละปะบาเม็ดเล่มาไม่ปะงาซ้าอ่ะเน่ละปะเนี่ยถูกแล้วอ๋อเมเต๋หุบล่ะเมียเน่ละดิบาดิปะเว้ยเฟยอ่ะทินจีนี่บาเม็ดเล่มาปะละกันหมดกูตะตะต้าโหญิญญิญิ่นเลยอ่ะทําไมไม่ช่วยจิ๋นไม่ห่อกูเฟยตูตะเปียวไอ้เนี่ยวะซ่าแท้ไปแท้เลยเน่ละปะนะแกต่อมต่อมต่อมสกาเมียมาเลยจ้ะเนาะทีนี้เปิ่นมาละเนี่ยสาแล้วสาတော့ကမင်းတို့ကိုကြီးပြန်လိုက်တာပါစကားမရနဲ့တမိတ်ဟဲ့တော့ဆိုမင်းစားပြီနော်မစားသေးဘူးမစားသေးပါဘူးနင်ကောင်တမိတ်မကြွေးပါဘူးကွာကဲပါကွာစားပြီးပြီးမပြီးပြီးပါကွာတို့အတူတူတမိတ်စားကြမယ်မဟုတ်လားသွားပြင်တော့ဟာနင်စားပါဟာဘာသားရဲ့ဟိုကချစ်စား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 လက်လက်ပစ္စည်းတွေကိုဒီလိုပြင်းလဲရတော့ဟိုပြစ်ဒီပြစ်နဲ့ပြစ်စနစ်ကမထားဘူးလို့ဘေးတမန်ပြောတာမဟုတ်လားကွာမင်းတို့ကိုကြီးပြန်လာတော့မြည်လို့ရှိရင်လည်းကောင်းကောင်းဆူတော့မှာဟိုယူရလေးဆော့ထားဖြစ်တော့ဒါတိန်ဘာပဲပြည်ပြီဘလူးဆော့ဆော့ဟာนี่ก้าวมาได้กูกูเนี่ยแม่นี่เปี่ยวที่บาดิเปี่ยวเนี่ยเปี่ยวเหรอฮึโอ้มาจังน้าเนี่ยเตยกูมึงดอกตะน้าไอ้ดอกนะชีนี่เปี่ยวเตยอ่ะเทมาเลยกูกูเนี่ย
ပုံမျိုးရဲသွားလို့ရှိရင်လေအသက်ကဘော်လီဖွဲခဲ့နော်သူတို့ပေးရမှာကိုကိုရဲ့ဟုတ်ကဲ့မှာပါညီမလေးကိုညီမလေးတခုမင်းနဲ့ဘာမင်းမလေးကိုမှမှန်ဖြေနော်ကဘာစီကြီးတီးလိမ်နော်ကဘာစီကြီးတီးလိမ်နင်းနမဲကြီးငိုလိမ်နော်နင်းနမဲငိုလိမ်ဖုံးသောသူများပေါ်လိမ့်မယ်ဖုံးသောသူများပေါ်လိမ့်အဲ့ဒါအဲ့ကိုကိုသိတာမှန်ဖြေနော်ကိုမသိဘူးညီမလေးကဲညီမလေးသိရင်ပြောပြကိုကအရမ်းညံ့တာပဲဖာဖက်ပါဆိုတာဖက်လည်းမဖက်ဘူးညီမလေးလည်းတော့မသိဘာစီကြီးတီးလိမ့်မယ်ဆိုတော့ငိုချိတ်တော့ပြောတာကိုကိုညနေမဲကြီးငိုလိမ့်မယ်ဆိုတော့မိုးရတာကိုပြောရွာအဟုတ်တော့ဘောသုံးလို့သူများပေါ်လိမ့်မယ်ဆိုတာဖားရထပ်ပြီးတော့အော်တာကိုပြောတာကိုကိုအင်းနဲ့ဖေလျှောက်သွားတာဖြေပါကိုကိုအလုပ်တွေတက်လိုက်ပါဘောမာလေးကိုကိုအင်းကြီးလက်လာနေတယ်ကိုမာလေးစောဖို့ရုပ်တည်ဝင်ဖို့ကိုကိုဝင်းမှာရုပ်တည်သွားလုပ်ရပါဘူး။ကိုကိုမြန်မာတဲ့လူတွေလို့အောင်နော်။မလေးဒီစကားတွေဘာသူတင်နေရ။တော့တင်းနေပြောပြတဲ့ပုံမြင်နေတာပါလားကိုကိုရဲ့။မြန်မာတဲ့လူကိုလို့ရင်ဒီလေးကြီးနေတဲ့။မြန်မာမသိတဲ့အလုပ်ဆိုတာလေဟုတ်တော့တဲနုတော့တဲနုတော့တဲနုနားပါပြီမမိုးညိုရာချုပ်မရှိဘူးလီနားမမပြောပါဘူးဟုတ်အခုလေးကပြင်းနေဆိုတော့ပုံပြောပြတာပါဟုတ်ကဲ့ဟာပြီကျွန်တော်မိမပေးစားမလို့လားမကောင်းမြတ်တာဆိုတဲ့အတိုင်းငါသားကိုမကောင်းတာတွေမလုပ်မိအောင်မကောင်းဘူးဆိုတာကိုစဉ်းစားတတ်အောင်အပြေပြို့ထောင်လာနိုင်ခဲ့ပြီကောင်းမြတ်ညွန်လတ်ဆိုတဲ့အတိုင်းဘယ်ဟာတော့ဖြစ်ကောင်းတယ်ဘယ်ဟာတော့ဖြစ်လုံးသိမ့်တယ်ဆိုတာကိုလည်းပြီးထနိုင်ခဲ့ပြီဒါပေမဲ့ပေးဝေနေရင်ဆိုတဲ့နေရာမှာတော့ဖေကဥစ္စာပစ္စည်းအနေနဲ့ပြီးခဲ့စရာအမွေမရှိဘူးပညာအမွေတော့ပြီးခဲ့တယ်ဒီတော့ကမှတ်သားမျက်လက်ပညာကိုသင်မှာတော့ပေါ့တော့မစိတ်ဝင်စားတော့ဘူးအဲခက်တော့ဖေပြောပြမယ်ငါသားနားတော့ပေါ့ဖေပြည့်ရဲ့ဖေရောပြန်ဥဖိုးလိုင်းဆိုတဲ့ပုဂ္ဂိုလ်ကြီးကမြေဝိုင်းမျက်လက်ပညာမှာတကယ်ကိုလူတကားကချင်းမွန်ရလောက်တော်တဲ့ပုဂ္ဂိုလ်ကြီးတည်းအဲ့ဒီရောပြန်ဥဖိုးလိုင်ရဲ့ပညာအမွေကိုဖြစ်ပြီးဟာမြတ်မြတ်နုံနုံဆက်ပြီးတော့ထိမ့်သိမ့်လာနိုင်ခဲ့တယ်အခုဖြစ်ပြီးထိမ့်သိမ့်လာခဲ့တဲ့ဒီမျက်နဲ့ပညာကြီးကိုဆက်ပြီးတော့ထိမ့်မှမသားတို့လည်းအကိုကြီးလက်တက်တယ်ဒေဝီလက်တက်တယ်လေဟုတ်ပါတယ်အင်းကိုကြီးကငါစိတ်ချပြီးသားပါဒီဝီတပီးလေးဆိုလို့ရှိရင်ရှာရှာပါပါအမျိုးသမီးမျက်လက်ဆရာမတယောက်ဖြစ်ကျွမ်းကျွမ်းကျင်ကြပြန်ငါသားလေးကောင်းမပါသမ်းပါတော့ကနာပါလားလူရှင်တော်ဗျာဟဲ့ရုံချုံ
ဝါသနာနဲ့အတမွေးဝဲကြောင့်လည်းထပ်တို့ဖြစ်ဖို့ဆိုမလွယ်ဘူးဟဲ့စိတ်ဝင်စားမှုလေ့ကျင့်ရင်ဝါသနာဆိုဖြစ်လာနေစိတ်ဝင်စားဖို့ပဲလိုတာဘာမှစိတ်ဝင်စားတော့ငါနဲ့ကမဖြစ်ပါဘူးပြုတ်ထွေနေကယောက်ျားမဟုတ်တဲ့အတိုင်းပဲဖြစ်အောင်လုပ်မယ်ဆိုမရှိဘူးမဖြစ်ဘူးဆိုတာအရင်စပြောတယ်ဖေးတော့ပြောနေတယ်တော့လေကုန်တာပဲဖတ်တယ်လေဟဲ့ငါနားလေတဲ့မျက်လေပညာဆိုတာလေတံမှုအများကြီးပြီးပြီးမှသင်လို့ရဟိုလူတစ်ထောင်မှာတယောက်တော့တတ်တာအဲ့ပညာကိုငါအလွယ်တကူတတ်သွားတယ်မင်းတို့တက်တဲ့မြေလေးပညာတံမိုးရော့သွားမှဆိုလို့ဟေးမင်းကတော့နေစီခြင်းနဲ့နေဖောက်နေရပဲချုံချုံအဖေကအသက်ကြီးပြီဟဲ့အဖေစီမှာပညာသင်ရင်လည်းတွေတပည့်ခံရင်လည်းအများကြီးပဲအေးငါတို့တွေကအဖေရဲ့သားသမီးရေမို့လို့ဒီပညာကိုသင်ခွင့်ရတာအဲ့တော့လေသဘောပေါက်သမ်းပါဟဲ့ဘာကခုလေရှုပ်ဝှက်ချက်တော်တော်များများသိနေပြီလားအေးနေ့နဲ့ပြောက်ွက်တစ်ခွက်ရဲ့တံမိုးကသူ့ရဲ့လျှို့ဝှက်ချက်ထဲမှာရှိတာမဟုတ်ဘူးသားရဲ့အဲ့ဒီလျှို့ဝှက်ချက်ကိုလိမ္မာပန်းနတ်စွာနဲ့အသုံးချတဲ့နေရာမှာသာရှိတယ်ဒီတော့မြင်းမြန်စီရတယောက်ရဲ့ကျွမ်းကျင်မှုဟာပန်းဝင်တဲ့ဝင်လို့တင်စားလိုက်မယ်ဆိုလို့ရှိရင်လျှို့ဝှက်ချက်ဆိုတာကဖွင့်ပါတစ်ဖက်အသက်ဖြစ်တယ်အဲ့ဒါကြောင့်မလို့ငါသာကျူးစားလို့ရှိရင်မြင်းမြန်စီရကောင်းတယောက်ရှင်းနိုင်ပါလားသားရဲ့ကျူးစားပါကိစ္စတော့မင်းတို့ကခုနကပြောထားတယ်မင်းတို့အနေနဲ့ပထမဦးဆုံးလောက်ရမှာအဲ့ဒီဟုတ်ပြီးတော့အဲ့တက်တော်ရအောင်ရှင်ပြီအခုကနောက်ဆုံးဒီတော့ပြောတော့ပြောလည်းပြရတဲ့အိမ်ကိုပြန်ဖောက်တာလည်းစာတစ်ခါတည်းတော်ရီကိစ္စမြင်တော်ဆုံးကတည်းကသူတို့အနေနဲ့ဒီတက်တောင်ကိုလေ့နေတော့မင်းတို့ကောင်းနေမှာသူတို့အနေနဲ့ဒီတက်တောင်ရိမ့်နေတော့သူတို့ငါတို့လည်းအရင်ဆုံးရှာတွေ့ပြီးလက်ဦးပြုရကျွန်တော်ဘက်ကတော့စိတ်ချကဘူးရရည်လို့ကျွန်တော်တို့စိတ်ခက်ခဲတယ်ဟုတ်ပါတကယ်လို့တစ်တာထဲမှာဆရာရှာတော့လို့ဘာမှမတွေ့ခဲ့ရပါဘူး။ဟုတ်ပါဘူး။ရပါပြီ။ဒီတစ်တာပါစေ။ဆရာပြောလိုက်တဲ့တစ်တာပုံစံကိုကျွန်တော်တို့အားလုံးမှတ်ထားပြီးပါပြီ။မင်းတို့ငါ့ကိုအတန်ကြီးပဲမထွက်ပြောက်ပါနဲ့ကွာ။မင်းတို့လေ။အေးရပြီ။ခင်ဗျားလည်းဆရာကျွန်တော်ဘက်ကအဆင်ပြေที่นี่เนี่ยแสนนายทีนี้บารู้ลาอ่ะแล้วก็ว่าที่จะเอซันเนี่ยเนี่ยไอ้ชื่อเนี่ยตั๋วจ้ะอุบมาโฮเทลเนี่ยนี่ทีนี้อ่ะได้เอซันน่ะดิชื่อเนี่ยชื่อเนี่ยกลับมาအလိုပဲဖြစ်ဖြစ်အခြေဆိုတော့အနေရှင်းတန်နေလို့ပဲဆိုတော့တို့နှစ်ယောက်အေးချမ်းနေပြီအာအဲ့ခင်ဗျားတို့ဘာမေတ္တာကြီးนี่เสยโจทําไมเน้เสียมูอยู่ทําไมเน้ไม่อยากเพียงว่าจ่าแล้ววะฉันจะเพียงว่ามั้ยคือโซโซเนี่ยไอ้ลูกตับส
တို့ရတာတဲ့တည်င်းရငါတို့လူစရအဲ့တော့မင်းတို့ငါတို့လိုချင်တဲ့ပစ္စည်းအဲ့လေဝင်ပြီးတော့ယူခဲ့ရှာလို့မတွေ့အဲ့ဒီဆောက်ထိုးလို့နေတော့ကောင်းလို့မတော်ဘူးတယောက်ပဲကွာလူများရဲ့လူသိကျွန်တော်လာမယ်ဆိုတာကြိုသီးလို့လာမသိဘူးဆရာကျွန်တော်ခြံစည်းရိုးနားကတာလေတခုလို့អော်တယ်ဆရာကျွန်တော်ကြောက်ပြီးထွက်ပြေးလာသိပ်ပေါ်လာထုတ်ပါစေဆရာခြံစည်းရိုးနားကတာတခုအဲ့မင်းမသိတတ်လို့ဆရာဒီကိုဘလို့ပြန်ရောက်နေရလဲဆရာဟာဒေးသားပါလေဆရာလေလေဆရာရဲ့ဝင်ဖောက်တဲ့ကျွန်တော်တို့ဆရာကလက်လက်ပြန်ပြလိုက်တာပေါ့ဒီကြောင့်ကလေးဆရာပြစ်နေတာပေါ့ဆရာရဲ့ကိုလိုအခြေကြီးဒူတော်လေးနေမှာဆရာရုပ်ကောင်းရုပ်လည်းနေတယ်ရှင်းပြပေးမနေရတော့ပါဆရာရဲ့ခဏလေးနေကျွန်တော်ရှင်းပြပြီလေဆရာဟိုဆရာကနောက်လဲနောက်တယ်နော်ဆရာအဲ့ဒါခုနကကျွန်တော်တွေ့ခဲ့တာဆရာဘာလို့ဘောဆရာအဲ့မှာတော့ပြန်လာလားမသိဘူး။ကျောင်းဆရာလို့ခေါ်တာကိုကြီးတော့မသိဘူးကွာ။အဲ့ဒီကောင်အဲ့ဒီကောင်တော့အေးချင်ဘူးနဲ့ကွာရောင်နေကနေခက်တယ်။ခက်သေWe'll be right back.
你那个干啥没有？你这你这样，这一批再不算退下来，退下来转不出去，谁他妈走？滚！我别来打鬼了！你这是你这样多好，我又拿钱跑这麻烦，你要不就咱们这么麻烦了，你能干嘛忙？麻烦也安过忙忙忙，咱就为你多好啊，对吗？你这这怎么这么没水平？高嘛，给老多买路，送票的给钱。阿拉路边楼台的钱的，老家里的送的没。阿老家的山咯，阿姨多了。哎咯，你这个葫芦娃子呢，啥子品种？我说阿陪老多么照顾不好，他们阿都打得老多么打死样的呢？阿陪着睡觉吧，阿就这里得了。ใช่ไหมนี่เลยอ่ะอีปัญญามายาลูกขออันนี้มายาลูกขอเลยแต่ปัญญาจับผู้เนี่ยมามายาชีกูบอกจริงเนี่ยมายาเข้าใจเส้นเลยเนี่ยมายาเลยมายาลูกขอยุทธาเลยนุปัญญามายาว่าเปล่าเลยนะเกจจาวันบุญสาบทุกอย่างเงี้ยเงี้ยยามะมาเลยตีกินเลยไม่กูอ่ะโดนแล้วเปลี่ยนเอามาโอเคไอ้เรื่องนี้ไม่ตีนี่กูนี่ได้ก้าวไปเลยทำไมนี่แม่ได้ก้าวมาเนาะกูเปลี่ยนไหนเปลี่ยนเพลียบีอะมาเพลียมาวะไม่ปีนี่มาเช่าหรอกกูอยากขึ้นอะไรก็ทำไม่กูเปลี่ยนนะกูเปลี่ยนเพลียบีเข้าไปละเดี๋ยวนะเดี๋ยวเปลี่ยนเลยเดี๋ยวนะเสร็จดูดูเท่เลยหัวเขาจ้วยเต่าด้วยเต่าที่เต่าเด็ดดูหนึ่งนั่นตาเองเชียวมองยิ้มดีไม่ชอบเลยไม่ชอบเนี่ยโดนเลือดเผาฉันเลือดเผาโอ้โหยาโตไหมเบลล่าล่ะยาล่ะตีอ่ะไม่ยังไม่สิ้นเลยไม่ใช่ไม่สิ้นไหมไม่กล้าไหมไม่เลยป่ะมาเนี่ยเลยกูเอ้มาเลยกูตอนนี้สิ่งไม่ท้าเลยตุ้งเล่นเนี่ยมาเล่นเนี่ยที่เมย์เลย
တယ်ဘက်လားညာဘက်လားဆိုမှန်အောင်ဖြေရမယ်တဲ့ဟုတ်ပါရဲ့ဆရာဖို့ပြင်းနေမှာကျွန်တော်ကျွန်တော်အဖော်မကကစားမင်းလားမဟုတ်ပါရဲ့တော်တယ်နုတော်တယ်နုပါခဲလို့လည်းမောင်းမို့ညို빈고나싸면나나니다되면말로안아마파오케이아들သာတို့ပါနေဒီမာလေးပြင်းနေရောမင်းဟာပေါ်လို့ပြေဘူးဟုတ်ပါပြီခုမှပြင်းနေတယ်သာတင်လိုက်လို့ပြောနေအမြဲဆိုးရေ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 ပြောတော့မှာမဟုတ်ဘူး။ငါ့မှာရဲစခန်းမှာပဲလူကြောက်တိုင်ရတော့မယ်လို့ပမာပဲချရတော့မယ်လို့ဖြစ်နေရ။အဲ့ဒါမျိုးကိုရကြောတက်လာ။ဟုတ်ပြီ။ဒီတော့လည်းလူဝဲလူရောက်ပြောင်းမှာမဟုတ်ဘူးလေ။ခုမှလည်းမလုပ်ပေးခြင်းလေးလို့လဲ။ဝဲရပြီးနေပြီ။ပစ္စည်းကိုသိမ်းတော့။ဟော။ Okay. ဟဲ့လို့ဆို။ဒီကလည်းတော့ဘာချရနေလဲ။ဝင်နေရတော့ဥကြောင့်ကြောင့်နိုင်တာပဲပစ္စည်းတွေကဘုကမမြတ်သောတိုင်းစားမှလည်းတိုက်လေတာပဲကျုံးစုဒီလေးပြည့်တယ်နင်ဘာတွေဖြစ်နေလဲမကြည့်ရတာတိတ်ညီမမှန်တယ်လို့အားချစ်ပါဘာတို့ကနင်းမဲဒီမျက်လက်ပညာရောစိတ်ဝင်စားနဲ့တင်ပါမယ်ဆိုပြီးအခုခရီးပေးတာဒီရက်ပိုင်းမှာမြို့ကြီးရတာစိတ်ဝင်စားတယ်လို့ပဲဘာတွေဖြစ်နေကြီးလဲအခုပြောပြချုပ်ပါဖြစ်နေတယ်အော်ခွေးပြန်ပြန်တော့ချုပ်သွားရရှိတော့တောင်းတော့အရေးကြီးကြီးလေဒီလေးသွားမယ်ဆိုလို့ရှိရင်စောစောသွားစောစောပြန်နည်းလေးဆရာကြီးနည်းလေးဆရာကျိုးမျက်လဲတော့ကြည့်ပြီကွာနောက်ထပ်ဗာမျက်လဲတွေများပြအောင်မလဲခုပဲပြည့်ချင်မိုးညိုလားပြုံးချိုဟေးဘယ်ကမိုးညိုလဲကွာဒါငါကြီးပြုံးချိုကွာအဲ့လိုလူမားရဲ့မှားလိမ့်မယ်အမြင်တော့မမားနိုင်ဘူးအဲ့တော့ပြုံးချိုပဲဖြစ်ဖြစ်မုန်းကြော်ရဖြစ်ဖြစ်မင်းလက်ထက်ကတက်တာလေးကိုတစ်စိတ်လာဆရာကျတို့ကြားရနော်သူပေမရမယ်အဲ့တော့ကျတို့ဒီကောင်ပေအောင်ပတ်အဲ့တက်တာကိုရောက်အောင်ရစ်你在哪里过去呢？哪里？谁没捉呢？哦，我俩地头里面养的。你们，嘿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 ，
ကျွန်တော်တို့ဖမ်းမိတာလည်းမင်းတွေကိုတရားစစ်စစ်နဲ့ပေါ်လာပါဘူး။ဟိုဘုံညိုဆိုတဲ့လူကဘုံညိုဆိုတဲ့လူကရာဇင်းမှုပေါင်းများများတဲ့ကျူးလွန်ပြီးကျွန်တော်တို့လူရှိနေတဲ့ရာဇင်းလူတွေ။ရှင်။ဟုတ်ပါတယ်။သူကအရှိမဟန်ပြလုပ်ငန်းတွေအများကြီးလုပ်ထားပြီးတော့နောက်ွယ်မှာအကြောင်းမြင့်ရအောင်ဟောလုပ်ငန်းတွေတကြီးကလုပ်ဆောင်နေပါ။ကျွန်တော်တို့ဘက်ကလည်းတက်တည်နေတဲ့ကဘာဖမ်းမိရဲ
တာမင်းနာမှာနှကားမွေးတွေမိုးစိမ်မွေးတွေရှိပါလားပြီးတော့သူ့မှာစွန်ရဲလက်သေးလို့ခေါ်တယ်လက်သေးလေးတစ်ချောင်းဆောင်းလာလေးရှိပါလားဟုတ်တာကျမတို့ဆက်စားတက်တာလို့သွားတာလေအဲ့ဒါတော့ကျွန်တော်ပြီးကြမပြောနိုင်ဘူးခင်ဗျာဆရာဒီမှာပရင်ပေးမယ်ကြောက်ရအောင်နာမည်ပြူတယ်တို့ဆိုတယ်ပြန်ကြောက်လိုက်ထိုက်ကူးကျွန်တော်ထိုင်ပါမိုးညိုဆိုတော့သူ့ပုံညာလို့ပါပဲမျက်နှာမှာနှာခေါင်းမွေးတွေမိုးစိမ်မွေးတွေထည့်လိုက်လို့ရှိရင်မိုးညိုတော့လို့ရပါမယ်မာနထောက်တူပါခဏကတစ်တာထမ်းပြီးသွားတာမိုးညိုလို့ပြောလို့ရပါမယ်စေးထားတော့ဆိုတယ်မိဘတွေပြစ်ပြက်ခဲ့တယ်ဆိုတော့ကိုလို့စိတ်တော့ပြောပါလားကျွန်တော်အကြောင်းကိုပြောပါပါဆရာဒီလိုပါလည်းလို့မနော်ခဏနေဘလို့ပါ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 နေဘ
ไปโดนมันเพ็ดมาวะมารู้ติดาเหมอญูปี้ดองอีตะโลงวะเลสัตตะรเนี่ยสะเล่มีดิเพ็ดจ้องมีดองเลยหมูยาสะเล่ไปเลยหมูวะอายเลยเปียจ้อหน้าบ่มีเลยไหนเนาะบาดิเพ็ดอะไรวะบ่รู้เพ็ด กูก็ไม่เนี่ยฉานี่เนี่ยไม่เนี่ยล่ะมารู้คล้ายกระซ้าอย่างหมูไม่น่าเลยคู่หมอญูอะคู่เปล่าโจไม่ลงลงไม่อยากกูอ้าวจรหมอญูบ่มาอูจรเปล่าโจว่าจรเปล่าเลยล่ะแค่ๆไม่เปล่าเลยอ่ะเนี่ยเฮ้ยเป็นใต้ไม่ตีจะเอาส่งเลยไม่เอามาเปล่าเปล่าเมี้ยเนี่ยติดตาก็โดดขึ้นเลยประมาณเลยเปล่า เงี้ยติดกับโลจินาน่ะเปียไอ้กูเนี่ยลงไล่อยู่เพิ่นมาไต่ตาอยู่อ่ะดูดูเลยไอ้ที่เนี่ยไอ้ดิโอ้โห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 โ
Samuele si gira e oddio. เนี่ยเนี่ยเนี่ยตู้ตู้เนี่ยเนี่ยฉันโอเคอ่ะเจ๊ดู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 โอเคอ่ะเจ๊ดูเจ๊ดูเจ๊ดู
ခဏကြောက်နေရုပ်ချင်းတူလိုက်လားခဏခဏဒါဆိုခဏခဏဟိုကျွညို့ခုံပေါ်ပေါ့ဟိုကျွညို့ကျွညို့ဟာခဏမိုးညို့ပေါ့မင်းကငါ့နဲ့ခဏနဲ့ကြောက်ကိုလေးလူမပေးခုဖမ်းထားကြတာတော်ရည်ရတယ်မိုးညို့ဆိုတော့ခဏကြောက်ကိုခုဘယ်ခေါ်ရမှာလဲကိုယ်ကူရဲ့ချင်းသေးနှစ်ကောင်ရာဟုတ်ဟုတ်ကျုပ်ခုရပြကျုပ်ဆင်းရပြတော့ကျုပ်တကားဖို့ပြပါကျုပ်ဆင်းရတယ်ဗျာကျုပ်တကားဖို့ပြပါကျုပ်တကားဖို့ပြပါဟုတ်ကျုပ်ကောင်းပါဟုတ်ကျုပ်ကောင်းပါငါပထမတော့ငါနဲ့ရုပ်ချင်းအရန်တူတဲ့လူတယောက်ရှိခဲ့မှမသိခဲ့ဘူးမင်းတို့အင်အားကောင်းမလေးငါ့ကိုလူမာတော့အခုလောက်ထိတူလိမ့်မယ်လို့ငါမထင်ဘူးအခုမင်းကိုငါမြင်လိုက်ရတာငါကငါပြင်းမြင်းနေရသလိုပဲထားလိုက်ပါလေမင်းဟာငါမဟုတ်တလို့ငါလည်းမင်းမဟုတ်တကယ်တော့ပြုံးချူဟာပြုံးချူမိုးညူဟာမိုးညူပါပဲခင်ဗျားတို့ကျုပ်ဘာလို့ကျိုးလဲတုတ်ထားလဲဗျာခင်ဗျားတုတ်ကြလားမဟုတ်လားယမင်းကငါကြတာတသက်ပဲလေမင်းကငါမကင်မင်းတင်တို့မင်းကိုပြန်ဖမ်းမိတော့မှာမင်းတင်တို့လက်ထဲမင်းကိုပြန်ပါမခံနိုင်ကွာဘာလို့ဘူးလဲညာငါလိုချင်တဲ့ပစ္စည်းတခုမင်းစီပါရှိလို့အတော်ပြောပြီးရောဒီပစ္စည်းဘာပစ္စည်းမှမရှိပါဘူးဗျာဘာပစ္စည်းလဲသူမင်းရဲ့မျက်လက်တက်တာလေးပေါ့ကွာမျက်လက်တက်တာဘာလို့ဘူးလဲခင်ဗျာမျက်လက်ပြောင်းလို့လားမြက်လှည့်ပြမယ်မင်းချင်တို့မြက်လှည့်ပြမယ်လို့ခင်ဗျာဟိုမြက်လှည့်ပြဖို့ကသာကျုပ်ကိုကျိုးနဲ့တုတ်ထားစရာမလိုပါဘူးဟိုဒီတိတာတော့ကတော့လေဘယ်လက်သမားမဆိုလုပ်တတ်ပါရဲ့ဗျာဟိုခင်ဗျာလုပ်ရကျုပ်နားမလဲဘူးဗျာငါမင်းနားလည်အောင်ရှင်းပြနေလို့ချင်ငါလူချင်တာမင်းစီကတစ်တာလေးပဲဟိုအဲ့ဆိုလေဟိုဒီလုပ်ဗျာဟိုကျွန်တော်အခုကျိုးဖြီးပြီးတော့ပြန်လှုပ်ပေးလိုက်လေကျွန်တော်အင်ဂျင်မီအိုက်တက်တာကိုယူပေးမယ်ဟုတ်ပြီလားဟုတ်ပြီလားလွယ်လိုက်လားပြုံးချူမင်းတို့ကလွယ်ရင်ကိုလှုပ်ပေးလိုက်ဟုတ်လားဗျာမင်းတို့မျက်လက်ပြမလို့မင်းတို့မျက်လက်မပြမင်းတို့ရှင်မျက်လက်ပြမလို့ဟာခင်မျက်လက်ပြရတယ်မင်းတို့တဲ့နေကိုကာမမကြည့်ဘူးလေမျက်လက်ပြကိုပြန်သွားမလို့ဘာလဲလိုနေတာရှိရင်တော်တော်ကြီးကိုအခုပါတယ်ဘယ်လိုလဲ။အဲ့ဒါရှိရင်ဘယ်လိုလဲ။ကိုအပြင်သွားရင်အတော်မလိုဆုံးအရှင်းဘူးနော်။ကိုလူတွေပြောင်းလို့ပြီးအဲ့တော်တော်တက်ပြီးတော့ဘယ်လေးဆိုပြန်လာခဲ့နော်။အဲ့တော့မှကိုကြိုင်ဖြစ်မှာပေါ့ကြိုင်ရည်ပေါ့နော်ဘယ်လိုလဲပြောင်းနေတာပေါ့ကောင်ကမိုးညို့ဆိုတော့ဖမ်းလိုက်လို့ဟင်ဒီကောင်ကိုဖမ်းလိုက်ဟုတ်ဟောပေါ်လာရင်းနာလေနင်ကဘယ်သူလဲကိုကောင်ကအုံနောက်မှာကောင်းနေတာရှင်ရနေတာကိုကောင်ကလေ
谁家的家的有啊这么大的家的都搞了我。哥哥来你们上来来给我来。我不能走了呀我来你们就那都要了。我不知道呗，就起码我走了也好了。来来，你们来回家呗，快点去。你怎么了？老爷，我这边来的，没去。老爷，我。哥，你来了，你今天早上干啥去了？哥，见到。过多少年没有？你看那些，你也是熬夜干的，睡惯了嘛。俺俩到这头做军事的，就是那个工具。俺表叔为家里种俺多数人家人那个伤心，就来想那个弟弟啊，把这事业是啊，只能自己不干，他没有。给了六万那个钱，俺表姐啊，现在没有这份资源。啥？